ပေါ်ရဟမင်းကြီးဖရန်စစ်ဟာကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးခဲ့သူတွေကိုရည်စုပြီးဆုတောင်းမြတ်တာပို့သပေးခဲ့တယ်လို့အီတလီနိုင်ငံလွန်ဘာဒီဒေသကခရီးရန်ဖျားကြောင်တစ်ခုမှလည်းဖုန်းတော်ကြီးတစ်ပါးဟာဖျားကြောင်အသင်းသားတွေရဲ့ရုပ်ပုံကိုခုံတန်းတွေမှာကပ်ပြီးစုဝေးပွဲပြုလုပ်ခဲ့ပါတယ်။စပိန်နိုင်ငံမက်ဒရစ်မြို့ကလမ်းတွေပေါ်မှာလည်းလူသူကင်းမဲ့လို့နေပြီးရဲတပ်ဖွဲ့ဝင်တွေဟာလမ်းသွားလမ်းလာတွေကိုနေအိမ်ပြင်မှထွက်လာတဲ့အကြောင်းရင်းကိုလိုက်လံစစ်ဆေးမေးမြန်းလို့နေပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကပြည်သူတွေကိုမစိုးရိမ်ကြဖို့ပြောကြားခဲ့ပေမဲ့လည်းအမေရိကန်ပြည်သူတွေစီးပွားရေးလုပ်ငန်းတွေနဲ့နိုင်ငံစီးပွားရေးကဏ္ဍတစ်ရက်လုံးကိုကူညီထောက်ပံ့မှုတွေဆောင်ရွက်သွားမယ်လို့အမေရိကန်ဗဟိုဘဏ်ကကြေညာခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုတွေဖြစ်ပွားနေတဲ့အီတလီ၊အီရန်၊တရုတ်၊စပိန်၊အမေရိကန်နဲ့ပြည်ထိုင်နိုင်ငံတွေကခီးသွားတွေကိုမတ်လ16ရက်နေ့ကစပြီးပြည်ဝင်ခွင့်ပိတ်သွားမယ်လို့လည်းတောင်အာဖရိကအစိုးရကထုတ်ပြန်ခဲ့ပါတယ်။ကိုရိုနာဗိုင်းရပ်ကူးစက်ပြန့်ပွားမှုအန္တရာယ်နဲ့ရင်ဆိုင်နေရတဲ့အီတလီ၊အီရန်၊တောင်ကိုရီးယား၊တရုတ်၊စပိန်၊အမေရိကန်နဲ့ပြည်ထိုင်နိုင်ငံတွေကခီးသွားတွေကို2020မတ်လ16ရက်နေ့ကစပြီးပြည်ဝင်ခွင့်ပိတ်သွားမှာဖြစ်ပါတယ်။ဆာဗီးယားနိုင်ငံသမ္မတအလက်ဇန္ဒရာဘူးစစ်ကကိုရိုနာဗိုင်းရပ်ကူးစက်ပြန့်ပွားမှုကိုထိန်းချုပ်သွားဖို့အတွက်တရုတ်နိုင်ငံရဲ့အကူအညီကိုတောင်းဆိုလိုက်ပြီးဥရောပဟာစီးလုံးညီညွတ်မှုမရှိဘူးလို့ပြောကြားခဲ့ပါတယ်။